ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကြေဆိုလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စစ်မှပြဲကြည့်ကြည့်နိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့ဒေါ်ဘုံဟိန်းနဲ့ဘောမများကောင်းကောင်းဆုံးမမီတဲ့သတင်းမှပြောတော်ကိစ္စများထောက်ပြပါပြီတဲ့။ကိုကြော်ကြော်နှစ်အဖွဲ့ပါပါရှင်အခုအကြောင်းအရာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါဦးရှင်နောက်ပြီးတော့ဗာလဲတိုက်မျောဘက်မှာဘုံကျဲသွားတယ်ဆိုပြီးတော့ဟာလာဘောကဟုတ်ကောသူရဲ့ဇော်ဘောဟင်းလားစော့ဘောဟင်းလားအဲ့ကောင်ပါပြောတာလေတစ်ချက်တော့နားထောင်ကြည့်ကျွန်တော်အတန်တော့အတန်နဲ့ပဲကျွန်တော်ဖွင့်ပြမယ်နော်ဒီကအေးစေးဝတကယ်တည်သွားပြီပေါ့ဟုတ်လားအဲဘာဖြစ်လဲဘာဖြစ်လဲဒီကအေးစေးဝတကယ်တည်သွားပြီပေါ့ဟုတ်လားအဲအဲ့ဒီကောင်ကအခုတည်းတခါမှသူတည်းနေရမှန်တယ်ဆိုတာတခါမှမကြဘူးသေးဘူးတကယ်ကိုမကြဘူးသေးဘူးเนาะတကယ်ကိုစောက်ရှက်မရှိတဲ့ကောင်เนาะကြားတယ်เนาะအာသူပြောသွားတဲ့စကားပြန်နှောက်ထောင်ကြည့်เนาะဒီကအေးစေးဝတကယ်တည်သွားပြီပေါ့ဟုတ်လားအဲပြောနေပြောနေလားသူကပြောနေလားခွေးစိတ်ကောင်းတော့ခွေးစိတ်ကောင်းလာပြီအိမ်အံပေးလာတာပျော်အပျော်ကြီးပျော်သွားတယ်အဲ့ကစောပေါင်းရေးရဟာအစေဝါမိမိမချင်းတော်လေးရောက်နေတာမသိသလားအစေဝါလေပြောလိုက်ဆောက်တလွဲနေပြီနော်မင်းတို့ဘောမကောင်းနေနော်ဆောက်တလွဲနေပြီပြောလိုက်လို့ချင်းအပြေအစေဝါဒီခါတကယ်သိသွားပြီဟုတ်လားဟုတ်ကဲ့မင်္ဂလာပါဗျာသဘောကြီးကြာနေတယ်သဘောကြီးကြောက်ဟာနွားကြီးဟာအဲစေးဝသိသွားပြီတယ်ဟုတ်လားဟာဘေးကငါအဲစေးဝအသာဖိုင်ငါဖွင့်ပြမယ်နော်အဲစေးဝတစ်ခေါက်ပြန်လာတော့ဝေးပါဦးနော်သူရဲ့အသံလေးကိုဒီကအေးစေးဝတကယ်တည်သွားပြီပေါ့ဟုတ်လားဘောမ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 အချမ်းကတော့တော်တော်လေးကိုအဲ့ဒါတကယ်ဟာသတခုလို့ဖြစ်တယ်နော်ဒီကအေးစေးဝတကယ်တည်သွားပြီလားတဲ့ဒီကောင်ဝေါ်ထွက်လိုက်ပါရတယ်အပြင်းကြီးအပြင်းကြီးအပြင်းကြီးထားရပြီလားဗျာဒီအေးစေးတကောင်မဟုတ်ဘူးနှစ်ကောင်သုံးကောင်ကြီးထားရပြီလားဖွင့်လာပြီတော့ open ဖွင့်လာပြီတော့သူတို့ဘောမတွေလို့မဟုတ်ဘူးသူတို့ခွေးတွေလို့မဟုတ်ဘူးเนาะရုပ်ဘလိုပိုင်းအမှန်နဲ့လည်းမလာဘူးသူတို့ခွေးတွေလို့မဟုတ်ဘူးဘိုးအဲစေးဝါးကတည်သွားပြီမဟုတ်လားဆိုပြီးတော့အဲဇော်ပေါ့ဝေးအဲ့ဒီကောင်လည်းဘိုးပြောလိုက်တော့ဟိုလေကြီးမိုးကြီးတွေနဲ့စကလုံးကြီးတွေอ่ะเนาะဟိုဘယ်နေရာမှာပဲဟို PDF တွေရှိနေပါတယ်ဆိုပြီးတော့ဟာလားတကူအကြောင်းဟိုတည်င်းမဟုတ်ဘူးပေါ့ဗျာပြောရမစို့ဟိုတည်င်းကြာတီတည်င်းကြာပေါ့သူ့ဆောက်ဆင်းဘာဆောက်ဆင်းမှုလို့လဲเนาะငကိုတွေကဆောက်သုံးမကြလို့ဒီတကပြုတ်လာတဲ့ခေါင်ဒီပဲဟာဟုတ်လားတခိုးချင်းချင်းမှန်တိလို့เนาะတခိုးချင်းချင်းမှန်တိလို့ဒီကောင်တွေကဘယ်တော့မှမပြောရည်ဘူးเนาะအဲ့တော့အဲ့ဒီကောင်ကဘာဖြစ်လဲသိလားအခုဘာဖြစ်လဲဘိုးရဲ့စေးဝါးတိုက်ပွဲမှာကြာသွားပြီလားကဲနားထောင်ပြဘိုးရေစေးဝါးရဲ့အလံလေးကိုနားထောင်ကြည့်ပါဗျာနော်ဟိုကလေးကအမချွင်ချက်ဟိုကဖြူလာပြီးတော့ဒီမှာနည်းနည်းလေးတော့မဟုတ်ဘူးတော်တော်ကောင်းတော့ပြောလို့အဲ့မှာကျွန်တော်ရောက်လာတဲ့အချိန်ကဒီအခမ်းအနားနေရာနဲ့ကျွန်တော်လာတဲ့ကားနဲ့လာတဲ့နေရာလေးကပြောလို့ဆိုရင်နည်းနည်းပဲကျွန်တော်ဘိုးကချေချသွားတဲ့အချိန်မှာကျွန်တော်ကားမောင်းအသက်တော့မကြားလိုက်ဘူးအဲ့မှာကျွန်တော်ရဲ့လူတွေတယောက်ကလေးကတက်ပြမှုရောပို့ထူလာခဲ့တယ်အခုတော့မလာနေတော့အန်ဒီအများနဲ့ဒီမှာလေရင်ခြေချလာတယ်ကျွန်တော်တို့လူလည်းထိခိုက်နေပြီကဲပို့ထလာတယ်ဆိုလို့ရှိတော့အန်ဒီအများနဲ့လေရင်ရထကြိုးမထင်နဲ့အခုမလာနေတော့တော့ပြဆုတ်လိုက်တော့ဆောက်ဖို့ဝင်ပြီပါဖြစ်ဟာ
you know, you know, you know, so what is it? You can't lie, you know, can he? Ah, your client line, I'll be talking to you. You know what you want, you know, you can't see there. เช็ดซิวได้เท่าย้อนหลังไปเลยเจอเราก็ไปอยู่ในเช็ดซิวได้เท่าอยู่ในเช็ดมาเอ็มมาปีดูเลยอ่ะในยอดตัวยอดเต็มแปดจีเลยแปดจีเลยที่ยอดเนี่ยก็มาเลยเสร็จเลยนี่ที่ยอดเสร็จงานนี่ที่ยอดเนี่ยชิบเจ็ดของเบี้ยได้ปิวกูไปเลยเจอเราต้องไปจีได้เช็ดมาเราเอ็มมาตัวเลี้ยงจีรุ่งของเราเว้ยก็มาเลยอ่ะแต่แปดจีเลยตัวลูซี่เลยไปดูเนี่ยทำยี่ห้อมาดีเช็ดตัวซาตาโบลูจีเลยเช็ดตัวซาตาโบดีอยู่อะไรเลยเราเว้ยกูเรื่อยๆ
3 minutes lao lao shi ya paw no bo ai sai kwa ye pyo da ba ma le a support point so le ko me ko lo de bo ma ka ha ba bi le bo ai si wa di ta ka do ta ke ti wa bi yo la su lo su yo ji bo ai si wa ba ni pyan paw la le ma ti kwa no ဒီတော့ဘုရင်စေဝါလည်းခဏခဏသိတယ်ကွာเนาะဘုရားဘောတို့လည်းခဏခဏသိတယ်ရေးမလူတို့လည်းဘီလို့ခဏခဏသိတယ်အာတော်တော်လေးကွာဘီလို့တက်လည်းတက်နိုင်တဲ့ကောင်ဘီလို့အဲ့စုံဆောက်ဖို့ဟင်းပြောတဲ့စကားကိုယုံနေသူရှိရပြเนาะယုံနေသူရှိရပဲနေရာမှာရန်သူတွေကဘယ်လောက်ရှိလာပြီလဲ စစ်ကြောင်းတစ်ခါပြင်မိနာဆိုကုန်ကြစီရိတ်သူတို့စွန့်စားရတဲ့အခန်းကဏ္ဍကြီးကတော်တော်ကြီးရဗျဒီအကျန်းဖက်စစ်တပ်ကြီးနော်ဒီအကျန်းဖက်စစ်တပ်ကမင်းတို့ပေးတဲ့တည်င်းမဟုတ်ခဲ့လို့ရှိလို့ရှိရင်ဘာဖြစ်သွားနိုင်လဲမင်းလဲအဲအဲအောင်စောက်ဖို့မင်းတို့ပြောနေတာနော်မင်းလဲစစ်တပ်ကစောက်သုံးမကြလို့ပြုတ်ခဲ့တဲ့အကောင့်တကောင်ပဲကွာ စစ်ခွေးတကောင်ပဲကွာဘယ်မှာအပြင်ကပေးတဲ့တည်င်းကိုဒီစစ်ခွေးတွေကစစ်ပြင်ဆင်လာပြီးလားဆိုရင်မင်းအဲ့ဒီမှာတို့တို့မှာပြင်ဆင်ရတဲ့ဇယိတ်တွေကနော်တော်လာမဲ့ဇယိတ်တွေကတကယ်မင်းတို့ပေးတဲ့တည်င်းမဟုတ်ဘူးဆိုရင်ဘယ်လိုလုပ်လဲမဟုတ်ဘူးဆိုရင်တို့တို့မှာလေးလာထောက်လန်းတဲ့ လူတွေအများကြီးရှိတယ်ကွာเนาะမင်းတို့ပေးတဲ့တည်င်းတိုင်းကသူတို့လက်လျှောက်လုပ်အခုပေါက်ပြရနေဖြစ်နေတယ်ဆိုတာမင်းတို့ပေးတဲ့တည်င်းတွေကြောင့်ပေါက်ပြရနေဖြစ်နေတာเนาะအဘိုင်းဘာလို့လေသွားမကျဲတာလဲဟိုကလည်းဆောက်တလွဲအဲ့မြောက်ပြီလို့เนาะဆောက်တလွဲနေမြောက်ပြီတော့ဘာဖြစ်လဲလဲမြောက်ပြီတော့ဟိုကလည်းသွားရမ်းရမ်းပြောကျဲတာဘယ်လိုသွားကျဲလဲပြည်သူတွေနေရနေအောင်သွားကျဲလဲ တကယ်သူတို့နဲ့ညနေချင်းလိုက်တော်လန်တဲ့လူတွေကိုကျဲတာမဟုတ်ဘူးအဲ့ဒါမင်းတို့သိထားဖို့လိုတယ်အခုလည်းလာပြန်ပြီဟုတ်လားဘာဖြစ်လဲအခုနောက်တော့မင်းကသံငါပြန်ဖွင့်ပြအောင်မင်းနော်ဒီကအေးစေးဝတကယ်သိသွားပြီပေါ့ဟုတ်လားအဲ့ဒါမောကြတယ်ကသဘောကြတယ်စောက်ရမ်းသဘောကြတယ်နော်ဘာဖြစ်လဲ ဒီကအစီဝတကယ်သိသွားပြီဆိုတာဟဟဲ့အစီဝတကယ်သိသွားပြီဆိုတာဟဲ့ဟဲ့ဟဲ့သူကတိုက်ရဲလားအစီဝမင်းမချင်းအောင်လဲရောက်နေပြီခွင့်ပါမင်းတို့ကောင်တွေကွာတော်တော်စောက်ပေါ်နိုင်လာပဲကွာနော်သူတို့ကဘာလို့ရုံလဲဆိုတော့မုတ်စုံမတွေမုတ်စုံမတွေကရုံတယ်နော်အဲ့ဒီဟိုဘယ်လိုပြောမလဲနောက်ဩဇာဇာနီမောင်တွေကိုဇာနီမောင်ရှေ့ ကျန်တော့ဇာနီမောင်တွေကိုတပြေပန်းနဲ့ကြုံမဲ့ကောင်းနေပေါ့နော်အဲကြုံမဲ့ဟာမတွေကိုအဲ့ဒါအဲ့ဒီအဖွားကြီးတွေကတော်တော်ကြုံတယ်သူစကားကဒါဒီဘက်ကဒီအာနာရှင်စစ်ခွေးတွေကြတော့ယုံလားမယုံလားမသိဘူးဟိုဘက်ကဇာနီမောင်တွေပြန်လားပြန်မဲ့ပြန်ဟိုအပြန်လားမှာနော်ဇာနီမောင်တွေအပြန်လားမှာကြုံမဲ့နော်မုတ်ဆိုးမတွေကတော့ ဟိုမှာတပြေခက်ကြီးကြိုက်ပြီးတော့ဟိုမှာပြန်လဲမလာတဲ့ခါကျတော့ဒီတပြေခက်ကြီးကဘာလို့မှမသိဘူးအဲချာနားကပြောမယ်ဒီလိုကနေလို့ချာကြအောင်ပြီလားโอเคဟုတ်ပြီเนาะဟိုမှာလည်းပြန်လာလားအဲဇာနီမောင်ကြီးပြန်လာလားဇာနီမောင်ကြီးပြန်လာလေလားဟမ်ဇာနီမောင်ကြီးပြန်လာလေလားဟမ်တပြေခက်ကြီးနဲ့ကြိုးမယ်ဆိုတော့မုတ်ဆိုးမတွေဟာနောက်ဆိုတော့မုတ်ဆိုးမတွေပါဒေါ်လာထွက်လာကျွန်တော်ပြမယ်လားเนาะမုတ်
ဒီမှာဘလို့နေဖြစ်ကုန်ပြီလဲဆိုတာဒါဆိုကျွန်တော်အဲ့ဒီမုတ်ဆုံးမအရင်အကြောင်းကျွန်တော်ဖွင့်ပြလိုက်မယ်နော်2020 December 7th မုတ်ဆုံးမမုတ်ဆုံးမကျွန်တော်ရောက်ကြတယ်ဆက်သွေးရတယ်အာဒီခိုင်းမှာအမှန်ငေါငေါနဲ့ငေါငေါနဲ့မတိုက်ဘူးဒီနေ့တိုက်နေဆက်သွေးရပါလေဟုတ်ပါပြီအဲ့ဖုန်းဆက်တော့လည်းလည်းနဲ့ကြီးတန်းနေတာအားကြာငေါငေါလို့ကြီးကြီးလို့လားလို့ကျောင်းပြစ်ခံနေရဘာလို့ဖုန်းခေါ်ရလဲလို့မျိုးနုတ်တန်ကြီးကြားချင်လို့ပါတဲ့ငါတို့ကတော့နောက်ဆုံးတန်းနောက်ဆုံးတန်းနောက်ဆုံးတန်းကြီးကြီးတဲ့နောက်ဆုံးတန်းလေးကြားချင်လို့ပါတဲ့ကျွန်တော်လားတဲ့ငါကနဲ့ငါကကိုဝိုင်းထားပြီပေါ့နော်ဆက်ရပါလေ။ဟုတ်ကဲ့ခဏရေနော်။လုံးချရဲလို့မိမတို့ပါလို့ပြရမလို့ကျမတို့မီးတော့။အာ။မိမရဲ့။ဘာမှလုံးမနေပါနဲ့တဲ့။ဘာမှလုံးလို့လည်းမရတော့ဘူးတဲ့။ခုအားရခုစုကောင်းမှုလေးတော့များများလုပ်ပြီးတဲ့။ဟုတ်တယ်တဲ့။ကဲ။အဲ့လိုပြောရပြောကဲ။ဒါပေမဲ့မိမတဲ့ဇီကွက်တစ်ကောင်ကြီးကူးနေလို့ဒါပဲဒါပဲဆိုပြီးပြောပြီးချသွားကြတယ်။ဇီကွက်တစ်ကောင်ကြီးကူးခြင်းလို့ရေကူးနေတယ်တဲ့။20 ရက်ဒီနေ့ထိဆက်သွယ်မရဘူး။အာ။ဖုန်းခေါ်ကြည့်လိုက်တယ်။ဒီဖုန်းခေါ်ကြည့်ရကျမရောက်ကြတဲ့ဖုန်းကကျမရဲ့ထဲမှာရောက်နေပြီ။ကြခိုင်လည်းမရောက်နေပြီတဲ့ကဲကျမလည်းဘာမှလို့ပြောတာပေါ့ကိုလည်းဘာမှလို့ဝဲတက်တာသူကတော့ဘာပြောမရှိဘူးသေးပြီတဲ့ဟုတ်ပြောတယ်သူပြောစိတ်ကကိုယ်ဆိုင်ဘောနော်အစက်ကလည်းမရဘူးမိမိလည်းမသိဘူးဖွက်ခွဲနေတယ်ပဲပြောတော့အခုချိန်ကြီးဆက်သွင်းရအောင်မိမဆိုတော့စိတ်ပူတာပေါ့စိတ်ပူလို့သူပြောခဲ့တဲ့စကားတွေကျမကုစုကောင်းလို့လုပ်ပါတယ်ဘာစုတင်ငန်းလေးနဲ့ဆွေးနွေးနေတော့တက်ပါတယ်တက်တာကိုဒါကုစုပဲပေါ့နော်ခုလောက်ကြာရှင်ဒီဖြစ်စီဒီဒီဖြစ်စီကိုကုစုလုပ်တာပေါ့နော်ကိုယ်နဲ့စိတ်တက်ပါလေအမမညောင်းနေမိမှညောင်းလေးရတော့အာရမထွက်ရတာဒီလိုညောင်းနေမိမှညောင်းလေးရနော်ကျမကသူ့ပါမှုလုပ်လေရသည်မှာပြထားမှရှိပါဘူးနော်သူဒီချိန်မှာသူတို့ဆိုရင်ကိုယ်ဘူးတက်လိုက်တော့ပေးရအောင်တက်လိုက်မပေးတဲ့ဒီကိုပါလုပ်တာအစားသွားပြေလို့နေတယ်နော်ဟုတ်ကဲ့ကိုကောင်းတာလည်းကလားဆုရလုပ်တာမဟုတ်ပါဘူးဘာမှအပြစ်မြင်နေတဲ့ဆိုရင်မြင်ဖို့ဟုတ်တယ်မလားကိုချင်းစားတယ်မရှိတဲ့ဟာလေလှည့်ကြရင်တော့ရှိလို့မနှွဲကြနဲ့ကျမတို့ယောက်ျားလေးရခိုင်မှာတိုက်နေတာနော်တိုက်တဲ့ပေါက်ကြီးစကားနေရမဟုတ်ဘူးကျမတို့ကလည်းကျမတို့ဇောကနဲ့ကျမတို့နော်ကျမတို့ဒီနေ့ကျမတို့ကဲအဲ့ဒီဇောဘုံစောက်ဖို့ဟင်းတို့အပြောမှာမျောလိုက်ပါစီမျောနေတဲ့မုတ်ဆိုးမတွေကြားလားအခုပြောသွားတာကြားလားဟမ်မင်းတို့တက်ထဲမှာရှိရဲ့မုတ်ဆိုးမအချင်းချင်းနဲ့တော့နော်ဘလောင်းတော့ပောက်ကွဲနေကြတယ်နော်မုတ်ဆိုးမအချင်းချင်းတော့မုတ်ဆိုးမအချင်းချင်းတော့သင်မြတ်မှုမရှိဘူးနော်ဟိုအရှိတန်းပါသွားတဲ့လူနဲ့မပါသွားတဲ့လူနဲ့မပါသွားတဲ့လူကအရှိတန်းပါသွားတဲ့ဒီမင်းတို့စိတ်ကိုမိမ့်မလို့နော်အချင်းချင်းပြန်ကြည့်တဲ့တဲတွေလောက်နေကြတာအခုပလင်မော်တက်သွားတဲ့ခွေးကနော်အခုပလီမော်တက်သွားတဲ့ခွေးကစစ်တပ်ကိုပြက်အောင်လုပ်ပြီးသွားပြီနော်စစ်တပ်ကိုပြက်အောင်လုပ်ပြီးသွားပြီအဲ့ဒီတမတော်ကြီးကိုပြက်အောင်လုပ်ပြီးသွားပြီအခုပလီမော်တက်ပြီးတော့နိုင်ငံမှာလုံးဝဖျက်ဆီးတော့မယုံမရှိနဲ့နော်တိုက်ပွဲလေးတွေကဒီထက်ပိုပြင်းထန်လာမယ်စောင်းဝုန်ကြီးတွေကဒီထက်ပိုခက်ခဲလာမယ်မယုံရင်ကြည့်နော်တိုက်ပွဲတွေဒီထက်မကဒီထက်မကတွေပုံညာလာမယ်အဲ့ဒါအသေးချာဆုံးအရာတစ်ခုပဲเนาะဒါမုတ်ဆိုးမကြီးအကြောင်းအချင်းချင်းပြန်ဖွင့်ပြတာเนาะအစောအောင်တော့မဖွင့်ပြအောင်နည်းနည်းရှည်လို့เนาะဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ပြီဟုတ်ပြီဒီသေးသေးဒီတင်လာတယ်တင်လာတယ်နော်အော်ဆလာဆယ်အစကလေးခွာတယ်အော်အော်ဆလာဆယ်အစကလေးအစကလေးဟောအားလေမိုင်ဆောင်ကတလီဇော့ဇော့တလီဇော့ပါအော်ဝါနေဟောင်းနေစမေလုံးဒါမလေးကဲတင်လာပါကြီးဒီဘောနေကျုံနေကျုံအပီကျုံအော်ဝါနေစာကြီးကလှုပ်ရှုပ်တယ်ကျုံဟုတ်တယ်ဟိုအဲ့လိုမျိုးလုပ်နေဟဲ့ဟဲ့နေဂွေဟိုဂွေမမုံးတဲ့ကောင်းမကြီးနေသူကသူရဲ့ဟို
ตั้วพี่ก็เลยเต็มละเล่นแพ้พี่ก็ดันซี้เนี่ยกองมาอีสอบแช่ไม่ใช่อูล่ะฮะง้าเอาเลยเลยซี้เนี่ยฮะเนาะสอบแช่ไม่ใช่อูล่ะอะตุจีเนาะใช่มั้ยเอ้ตุอีเลยกูอ่ะไอ้อตุก็อะเสกก็ลาๆพี่เนาะซะๆเนี่ยเนาะเนาะทวยดิกูกูก็กูมากระอะเอ้ก็ช้าซ้อนนี่เนาะ นี่นี่นี่ก็เปล่าหมดเลยเนาะสอบแช่ไม่ใช่จ้ะอูล่ะฮะนึกบ่ท้วยไม่ออกเลยไม่เอรู้อ่ะอะคือแลจะจ้ะตะไดมีลงทุกข์ยอกลงเนี่ยนี่งารู้อะไรเปล่าเปล่านี่ฮะเอ๊ะติล่ะงารู้เปล่าเปล่านี่ดาก็นี่โนต้ายพี่ทุกข์ยอกนี่ดาของงารู้เปล่าเปล่านี่ดางารู้อ่ะနိုင်ငံเจ้ามาอตาซี้อีเว้ยงารู้อเนดาอีเว้ยใช่ล่ะだแม้งารู้อ่ะနိုင်ငံเจ้ามาเนเนียเป็นเมลูเลย ငါတို့တိုင်းပြည်တွေဒုက္ခမရောက်ပါစေနဲ့ငါတို့တိုင်းပြည်ကလူတွေကိုဟိုတခုထမင်းကက်နေတယ်ဆိုင်သာရှားပါနေတယ်ကက်ဆိုင်နေတယ်တတိုင်းပြည်တော့ဒုက္ခရောက်နေတယ်ဆိုလို့ငါတို့ကနေပြီးတော့တက်ပြောပြီးခုလို့ပြောပေးနေတာရှင်းလားငါတို့မပြောပေးလဲရတယ်အခုနိုင်ငံခြားမှာရောက်နေတဲ့လူတွေကလေငါတို့ကနင်တို့ငါပြောပြအောင်လေဒါမြန်မာပြည်မှာလေဒုက္ခရောက်နေတဲ့လူတွေအကြောင်းငါတို့ကမပြောပေးလဲထိုင်းနိုင်ငံမှာရောက
nasi goreng no baru sah ni ada buat ya. Nino, nengen jauh nino macam budi lu, deh lah. Tapi nengen macam jauh ni ada lu dia ni. Kita ni lau semua. Nanti ni jalo sih. Air nyazir ni macam baham so salu ya, sih lah. Dah ngor sahaja buat dia no. Jauh jalan solo sih ni. Air macam panai yang kau mari ya. Laya kopi alu suai ya. Kau ye, kau kaini kaini lau ni lah. Terus cai terus ni lu jalan. Sih lah no. Eh Malaysia mana ada ni? Ngaji ni, no? Balai gua lima puluh ringgit tu, sahian lari hari ya, siapa? No? Siapa no? Ngaco ini, eh lumiu, tuaca siapa? Dah pamanang, lusam lu, eh apa dah kita tua? Cepat dalam lu, pinu pia senaiu, siapa no? Hello, Nilo jari, nengen ni. Dah ka, Asha nengen ni. Papa lewuk ni. Nengen jasui, wilo ha. Nilo stok terang zama lewu kama lewu li. Lerang ji jam lewu pare ma li. Ngadang pila lo si li. Nilo mima biya kama li. Kho biya. Anang kho ni. Aja mu. Nilo di ganja li lo baru. Nilo ganja li ngadang pila lo si li. Nilo loka ni na. Pya pya lu ni am la. Pelo ma li. Kueba tua ngadang. Kalau nak beli lagi, no, lo, alang kau je ni peluma ni. Aku ni no, aku tak mai lo tu dek peluma ni. Hmm, ni sok tak jibi atau sok sengsi, ay mata kan ni o lo lah ni pepe lo ni amla. Ngalala biar palo tong ni peluma ni, pom la peluma. Ngasapa ni no tayar jamun ni ye mai peluma, na? Ngalala biar ni sok kau tu ni la biar ni ngau la la biar hau ni jamun. Nili kueba tu meelo, ho ganjali meelo, bepelo ma meelo ma, sabi musabu, tidak. Puan le ngasapa ni nuna tahu macam ni, ngasap kuna rumah ho koshi ni lo, biar aku tu tahu orang mana lo biar pelo ma dah meelo, kome kolo niya, siapa no? Eh, aku ni lo kome kolo, ngah biar je nak tapi, ni lo di nengen, ngaruh nengen. Ini matul je cakap, ni nol nanya mah. Aku komu polo, ocon ni dek tu, beha kau ni nol piu, eh? Komu polo ocon ni dek mah, komu polo di laut sakti sana, ni nol polo sakti mesi. Mereka ni elu ocon lo, tanya kau mana piu le pelu mana, elu mian, eh? Tapi elu, aku lo polo papa mula siapa? Tak naik kalau ngapnya ni, na sahaja masih berapa la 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 hau ni, eh? Elu mana elu tu kuasa berkau ngan ni dekisa, ngaruh ada ibuobi ni, ngaruh sahaja ni gongkan biar, ngaruh sah beri gongkan ni, aceh ni gongkan ni, ni tu ngaruh sah puri ibuobi ni ada, ngaruh aku tu di nyakkan, ngaruh di cing suluh si, mana ke suluh si, ngaruh mah waring, ngaruh mah aku tu di banyak lewah mah, no tapi, no. Pongtu papa mimala jepye, sabi tanah tabiyo, kasungi ya tezigo, mas,
โอ้ตมิดาสุลงไม่ซ้าနိုင်မတောက်နိုင်ဖြစ်နေတယ်ဘုရားငါတို့ကဝင်ပြီးပြောပေးနေတာဖေလုံးမမအေးလို့တွေရဲ့ဟမ်နင်တို့အမေဖာခံလို့တဲ့တဲ့အဲ့လိုစားလို့မရကြီးဖြစ်နေတယ်ပြဿနာတွေငါတို့ကပြောစေချင်နေတာပြောပေးနေရလိအဲ့တော့နင်တို့ဘာလို့ငါတို့နင်တို့အမှန်တကယ်ထိုင်ရှိခိုးရမှာဖေလုံးမတွေရဲ့ဖေလုံးမဘုံမတွေရဲ့မအေးလို့ဘုံမတွေရဲ့လူလိုမသိပဲနဲ့ ငါတို့လာလာပြီးတော့လာပြီးတော့ရှင်မကြိုက်နေနဲ့ဟမ်ဟိုနေကြီးဦးမင်္ဂလာဆောင်ရတဲ့ကိစ္စနဲ့ပတ်သက်ပြီးငါပြောပေးနေတာစောက်ခိုးမှတခိုးမအေးလို့ကိုမေကိုလို့နေတို့တတိုင်းပြီးလုံးဖြတ်ပြီးတော့နေတို့ဂုံသွေးကိုစောက်ပြီးတော့တို့ကဟိုကွန်တိုတွေဝယ်နေတဲ့အကြောင်းငါတို့ကပြောပေးနေတာဖေလုံးမတွေကအဲ့ဒါအောင်မှအမှန်မနာလို့စပတ်မနာလို့ဆိုတာဘယ်နေရာမှာစောက်ကြောင်းရှိလို့လဲငါစောက်ပြညာနေပဲနော်
ก็ปิละอမျိုးမျိုးအဲ့လိုပြင်နေတောင်မှာစက်ခွက်ကစက်ပတ်လာတော့မှာငါစက်ပတ်လာတော့မှာလှမလာဘူးခရောပါရဲ့ကိုယ်ဟဲ့အဲ့ဒါကိုနင်တို့ကဘာလေးလာပြောနေတယ်ကြောက်စမ်းပါအဲ့ဒါကိုငါဘယ်နေမှာမနာလိုရမှာလဲပြောကြည့်လေခေလုံးမှာဒါမအေးလို့ကိုမေကိုလို့တွေအခုလေတိုင်းမလို့ဘယ်ကြောင်နေလဲကိစ္စကိုငါတို့ကပြောနေတာကိုမအေးလို့စောက်ရှက်မရှိဘဲနဲ့ခွဲကပလင်ပေါ်တက်ပြီးတော့အခုလဲကြာကြာတမတာရယ
ငါတို့ကဒါအဲ့လိုမျိုးဟိုတက်မလားဆက်ဆက်တာတာပြီးမို့လို့ဆိုပြီးတော့စပောက်ပြပြီးညင်လို့ရှိရင်တို့ပို့ဆိုးမှာငါဒါအဲ့ဖေလုံးမရည်ကနေလိုက်နေညင်တို့တိုင်းပို့တော့ဒုက္ခရောက်မှာငါတို့ဒီလိုပါလာတာညင်တို့ကထိုက်ရှုပ်လို့ပြီးတော့မမဒီလိုပါတာကျေးဇူးတင်ပါလို့ဖြစ်ရမှာဖေလို့မမအေးလို့ကိုမေကိုလို့သရောင်းစားခိုးခွေးမှသာဘောမဘောယူပြန်ဖေလို့မသားတွေရဲ့ဆိုတော့အေးအခုဒီဒါချမ်းမြောက်ပါလို့အာသူတို့ဝါဒပြန်တာဝါဒပြန်တာတက်လားဝါဒပြန်တာဆိုတာကဘယ်လိုပြောမလဲဆိုတော့သူတို့ရဲ့ဟိုဘယ်လိုပြောမလဲလူသေးလူသေးအလောင်းကိုနော်ဒီဘက်က MNDAA ဘက်ကပဲသေးတယ်လူလူဘာတယ်လူလူနဲ့ဝါဒပြန်တာအများကြီးအမှန်မှန်ကသူတို့စစ်ခွေးလေးထားတာဟုတ်တယ်ကိုကိုကပို့ပို့ဆိုပတ်မပြောချင်လို့သာနော်လူသေးတယ်ဆိုတော့ဟိုမှတ်ကြည့်တာမှလာပြောว่า300ကျော်300ကျော်နော်အဲ့ဒါကိုပြမယ်အဲ့ဒါမဟုတ်အဲ့ဒီစကားကိုအဲ့ဒီစကားကိုချက်ပြီးတော့အခုတစ်ခါဖွင့်ပြမယ်ဟာမဟုတ်အဲ့ဒါကြီးကိုအဲ့ကောမဟိုးတာအဲ့ဒီမှာသိလာလေကိုစိုးပစက်သိလာပလီမော်ခွေးချက်သွားပြီနော်ဟုတ်ကဲ့ပလီမော်ခွေးချက်သွားပြီပလီမော်ခွေးချက်သွားတာခွေးလုံးမတမ်းမရပလီမော်ကနေပြန်မောင်းချမှာကျွန်တော်တို့လူတွေရဲ့အလုပ်အဲ့တော့ဒီလူစင်မမီတဲ့ကောင်ကယူလာတဲ့ယာတူးတွေကသူ့ရဲ့အရက်တောင်မြည်နေနော်ယူလာတဲ့ယာတူးတွေကနော်ဟိုဘာတစ်ခုမှလာစောက်သုံးမကြအောင်လုတ်ဟိုလုတ်မတက်တာနော်စောက်သုံးကြအောင်လုတ်မတက်တာနော်ယူလိုက်တဲ့ယာတူးတွေကတော့တကယ်ဆရာကြီးပေါ့ဆရာကြီးဆရာကြီးဆရာကြီးပေါ့နော်ဟုတ်ကဲ့အဲ့တော့ဘလူနီးနေပြီပြကျွန်တော်တို့တော်လန်ရေးရဲ့အရှိအဟုန်ကတော့ဒီချက်ကိုပုံမြင့်လာမယ်ဒီချက်ပုံမြင့်တဲ့နောက်တိုက်ပွဲတွေပေါ်ဆောင်လာလိမ့်မယ်ဒါတော့သိကြတယ်ဘာကြောင့်လဲဆိုတော့ခွေးကမတမ်းမရမဟုတ်တဲ့နေရာတက်ယူလာတဲ့အတွက်နော်ဒီကနေ့ဒါပြည်သူလူထုကိုသက်သက်စော်ကားလိုက်တာနော်စော်ကမှားခဲ့ပေါင်းနေတယ်များနေပြီเนาะမားခဲ့ပေါင်းနေတယ်များနေပထမချစ်ချက်အမားကြီးမားသွားတာမဲပထမမှုဆိုပြီးတော့ပြည်သူစီကအာဏာလွတ်ယူတဲ့အမှုเนาะဒီကနေ့အမားအကြီးဆုံးမားလိုက်တာကเนาะသူတို့2008ဥပဒေအတိုင်းเนาะသူတို့ဖျက်ဆီးလိုက်တာကဒါအမားကြီးမားနိုင်တယ်ဆိုတာဒါထင်ရှားသွားပြီเนาะငကိုတွေကသူ့သမရနိုင်ကပေးပါဆိုပြီးတော့တောင်းဘူးရဲတဲ့စကားသံကြီးပြန်ကြားတာပေါ့နော်ဒီကနေ့မှဒါသူ့အကောင့်ထဲပေါ်လိုက်တဲ့ပုံစံမျိုးပါဒါသမရနေရမဟုတ်ဘူးဒါဟာဒုသမရယာယီနေရပဲရှိသေးတယ်နော်ဒါသမရတဦးလောက်တော့မယ်ဆိုရင်
越高贵的，那路走来马路啊，真的，你能说你对不对啊？那是不是的？你看那就，他这又来了，我们说一样，你怎么也没搞弄出来了？嗯，我不，啥的真不了，我怎么让你啊？这又来了，那比你们说话了，说话帮俺娘了，那就嘛也是帮你，在那不少里面，哎呦，真难路啊！地婆妈、爸妈、妈那路，我都是一片的呀，交不起屋。哎呦，路他嘞，没啥么呀？地婆你莫话你呀，我哎你可以没呀要，忙啥呀嘛？真难路也找，喏，真难路也找，俺那对他不路的。哎呦，姑娘话是有变多没？姑娘话，喏，真难姑娘么表现来？地婆子的姑娘话，婆母的姑娘话。你阿那先十只股，变味道，改钱现在收不到，哪要五包呢？哪要五包呢？喏，但奶奶那那毛喏，要东阿做来收啦。奶奶那毛努力哦，你阿那。欧盟军政治部前线工作组接收一批米昂莱政变武装投诚人员。日前，随着同盟军优待战俘及武装投诚人员的奖励政策得到落实。部分盘踞在腊戌周边的米昂莱政变武装成员也纷纷向同盟军投诚。7月21日上午10点，米昂莱政变武装一名中校带领少校2名、上尉5名及所属人员共317人主动向同盟军投诚，并表示愿意加入同盟军，一起对抗米昂莱政变集团的独裁统治。同盟军政治部前线工作组接收该部投诚人员。同盟军政治部前线工作组成员、组织处副处长齐光顺接收该批人员。在接收现场，齐光顺副处长：国家就和你这个年积极参与建设各民族享有高度自治权利的民主领导制国家，我们民族武装革命组织都反对大民族主义，所以革命成功后绝对不会实行大汉族主义。第三，我们主张民族不分大小，一律平等，充分尊重各民族的政治、自治与自决权，承认其他民族区域经历的高度自治政权，支持各民族自己管自己。我觉得对敌政策是对于主动放下武器的保证生命安全。第二，对主动组成的米昂莱征兵武装成员实施奖励规定，都争着通过喊话、动员等方式，使更多的米昂莱征兵武装成员组成的将再次给予奖励。首先，考虑到你们的安全，关于你们今后的个人意愿是否参加到同军组织，又或是自己希望返回家中，那么在报一下给大家啊，那我们表来一下的，大明路阿那县阿松茶看你的，喏阿那县那感受，喏阿哥答应那女姑忙着骂你的，我要不报米了，明路我便再过，不要了是阿那。你不要了是阿那里喏现在不谢谢你家的这处我咱家家的也不理那么讲真理的讲嘛也没告诉你也不理我谁顾大背你的 OK 哎谁顾大背你的路啊变我喏你讲嘛说张文昌少你的喏啊顾咱家你顾你的不帮来的喏，你不母的哦，不子的哦，啊你家族来过喏，对不？你爷婆的，这是我们人民啊，没有阿那辛苦变大了嘛，喏，大家给阿爷王大不高呢，哦，得苦过喏，何必？哪个苦啊？没有辛苦嘛，辛苦辛苦嘛，没多的，靠你啊嘞！一下子的预约过，喏，成功嘛，没多少来，就改一下子的预约，然后分别我们喏。
Yamu, Lebana, name Yeskamu, Yamu, Namari Barakano, Sakamu, Nesaya, no, ဆင်ကူးနေမှာမိတာနော်ဆင်ကူးနေမှာမိတာနော်ဟုတ်ပြီပြောတာပြောတော့ထဲမှာဆိုတော့ဦးလောင်စီဟောဘောဟိုင်ကောဟောအဲ့တော့ကျွန်တော်ကဒီသုံးခုလေးကိုလက်ပုံပြောင်းလို့ပါအားမဆောင်ရတော့ကျွန်တော်တို့ဒါလေတိုက်မှုပဲတိုက်မှုပဲဟာရေမှန်နေလားရေမှုရွှေသိမ့်မောင်းမှတ်တာနော် ဒီကောင်းတာကဆရာပါစီနေတာအောင်ထားပါဦးစီနေရည်ဒီကောင်းကြပါဘူးစုပ်ပြည့်ရှင်းမှာကောင်းစီနေရည်ဒီကောင်းကြပါဘူးကောင်းစီနေရည်ဘောကျန်တော့လည်းကြီးကိုရှိတယ်ဘောကြီးထက်ကျော်ဘောကြီးထက်ကျော်နော် ဒီနေ့မှာကြီးခုနှစ်တက်တော့ဘူးဒါဘူဂျီထဲလင်းကြောဒါမြေနေရာခမခနိုင်ကြီးပါကျွန်တော်ကတော့ဘူဂျီအေးကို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 
ကျွန်တော်ကဘူးအရှင်ပါအဲ့လူလူလာလူလူဆောင်ဘူးပြုတ်ဘူးရေရှင်တို့တောင်းတာပါပဲအမင်းဆောင်ဘူးဒါပြွာမှုမီဒီယာဘက်ကအခုမိသွားတဲ့ပုံမှုเนาะစကားမှုအကြည့်ရေးပဲမပြီးဘယ်လိုပြောလို့လဲဟမ်ဒီကောင်ကြီးမပြေတတ်မပြေဘူးနဲ့တူတယ်မပြေတတ်ဘူးနဲ့တူတယ်เนาะ တကယ်ဝအားရစရာကြီးအကောင့်ကြီးကြီးအမီးရှိရှိကြီးပြမိတာเนาะအားရစရာကြီးပေါ့ပြောရမစိုးဘူးเนาะတကယ်ဝအားရပါတယ်ဗျာဘယ်လိုနည်းနဲ့ဖြစ်ဖြစ်เนาะမိလိုက်ရင်အကောင့်ကြီးတွေကြီးပဲဒါပေမဲ့မင်းတို့အာနာယူနေတယ်အာနာရှင်ကတော့เนาะအာနာယူနေတယ်အာနာရှင်ကတော့အခုသမရ သမရဆိုတဲ့ရာဇူးလောင်တက်ယူလိုက်ပြီနော်အေးကျန်တဲ့ခွေးဆိုတဲ့စီလုံးတိုင်းကိုဟိုဘုရားရှင်ပါဘုရားရဲ့ဒီနေ့ကျွန်တော်ကျွန်တော်ပြောတဲ့ဘုံမူရေမှုရွှေသိမ်းမောင်း เนาะเยมูชวยใต้หม่องไอ้เยมูชวยใต้หม่องဆိုတာရခိုင်တိုင်းရင်းသားစစ်စစ်ပြเนาะရခိုင်တိုင်းရင်းသားစစ်စစ်ဘုံမူเยมูชวยใต้หม่องဆိုတာเนาะသင်္ကန်းကျော်သင်္ကန်းကျော်သင်္ကန်းကျော်ပိုင်မှာပေါ့เนาะဒီယူဇလာ plaza စိတ်ကန်းစိတ်ကန်းเยမူကြီးပေါ့ပြောရမှာဆိုအဲ့မှာဘာပฏิပခဖြစ်လဲတော့မသိဘူးเนาะ သူ့ကိုစင်ကူစင်ကူကိုဖို့လိုက်တာအမှမတော်သွားမိပေါ့နော်ဒါပေမဲ့ဒီရဲမှုကဒီရဲမှုကဟိုလေးကကြည်သလောက်တော့နော်အာဂတိလိုက်စားတာနဲပါနဲပါနော်ဒါပေမဲ့သူ့ကိုရခိုင်လဲရခိုင်မှာလဲတာဝန်ကျဘူးလေနော်အဲ့တော့သူ့ကရခိုင်သားစစ်စစ်တယောက်ပါသူ့အမေမိဘတွေကဒီ ရခိုင်ကအေးအေးဘိုးချုပ်ထုံးမြနိုင်လို့ကိုတော့ကိုတော့เนาะအထောက်ပံ့ပေးတယ်เนาะအဲ့ဒီရခိုင်ဒီကောင်ကဒါမဲ့ဟိုပြောရမယ်ဆိုမိမတော့နဲ့ပွေးတဲ့ကောင်ဖြစ်တယ်เนาะမိမပွေးတယ်မိမနှစ်ယောက်သုံးယောက်ရှိရပြဒီဂျွေးမောင်ဆိုတာเนาะအဲ့တော့အဲ့ဒီ
bố mu đi ye mu gì à lát xa là nếp bị mệt mà mấy mà quay làm mấy mà quay là làm gì nữa mấy mà nay giờ là tôi đang làm gì xí đi bia ta cho nó đi ra đó cho nó tiêu bia là ta mày tụi mày mà cô này nha giờ khai sự sự tụi mày giờ khai sự sự mà nó anh giờ khai sự sự à tụi mày mà cái đó thì yêu thao bàn gì đi bia đi bia nó yêu thao bàn gì bia tụi mày mà cô này ngoài đấy thì yêu luôn này u bao bu phải khó đấy bà cháu mà u bao nào đấy đi đi luôn à à thì anh xin anh ya du mẹ mở ra là cái cái mấy gì à mấy con này chuyện gì vậy nó thì lâu lâu ngày ngang lâu mà nó thì anh xin chụp cả bên này là xí xí gì này bà cháu cô trai nào đi này cô mà bu quen nhau bị đông bu bao lâu rồi bị đông thì anh xin mà trai cháu này ya là nó đi cả cho chuyện này là tụi mình vào đi cô đại ngủ cả thì ai ngủ thâu bận gì đi bên này đấy nhỉ, nó mà xí cả xí đi ô tô, tôi nói bên này luôn nhau của luôn, nó tôi mới vào đi sinh ra đấy, ai luôn sinh ra là, nó luôn nhau của tôi, mà nó về, ô ngáp ra đi vào thì số bị lo, nó yêu thao bận, ta cho nó, ta đến đi chợ sông Đan, tha là nó đã, ai chưa thấy mong luôn. Đi xe cái mà luôn mà đấy đi yang mà chả luôn mà đấy tôi à bắt cái thằng này qua đấy đó cho nó đi chả mà đi đam mê anh sinh cú à bố khả anh nó tiền đến đó bố được luôn về bố già tiền đến đó bố được luôn về nó à cú là mì vi cái ta đâu bán mày ta lên chợ lên ngoài nào lên mua làm chúng tao nào lên mua hàng nó ta đâu bán mày cái bữa trên này này phải làm gì à bận luôn này đi đi bận luôn gì dùng này đấy bận luôn cú bị này dễ dùng lấy ra đó cho nó rồi đi chào mà đi tại vì mẹ tôi mi ba thì cô đại ngoại giặc giặc hành sức sức đi mà nó đi chơi đấy mà rồi nó giặc hành sức sức đi mà thì cú mà như cô đi sâu này cho nó ông an này chắc là ô áp lên nhà thằng đâu mà làm gì nó tuổi khó tìm bị lại để lưu số gì à sao anh thằng này đâu bảo lưu chết để tuổi cho nó nông nhân tao mà bảo đấy nó và đủ cái gì cho nó nhiều cái đó nó cho nó tiền lại khá là gì về nó à sao anh thằng này cũng nó cho nó tìm bị lưu xây xây mà tiền lưu của nó pizza lại lưu mình lưu bà ya cái hả bà biết là mình lưu ăn nào mà pizza gì đó xem mà pizza nó là gì đó nào nó đi ví dụ xây nhà chỉ đi qua tôi đâu bận lâu đoạn đấy số là nó tôi đâu bận lâu đoạn đấy số là cho nên số suy nghĩ đi lòng già già đấy à tính là xây luôn tính đông xây luôn già già ví dụ anh là phú bao phú luôn này vì anh là xây số là à phú anh là tìm nhà vô chơi phú già chú chỗ vô chơi là về phú gạo nó mà xây à ví dụ ốc chỉ là nhà vô đi vô lấy ông mà chịu nó ưu bông đó chế đi, mình nó sao lại đi, đi bông là chế bị vào sụp rồi, là chế ra đi, chế nó vô chế ra là mà không đá, nó tập phép là cho là như là mà đi, chế ra là mà không đá, chế nó chế ra về, chế ra lại, tập phép đi đủ giá này mà có lúc, chỗ khác thì yếu mà, bây giờ mà ra đi, mình nó cho chế bị là không, tập khác thì mình nó nào, bây giờ tùy ra thì để không đá, thì còn là chế ra, mà chế ra rồi bà rồi, hả? Mình nó làm tùy ra thì để mâu là mình nó tùy thì đó là tu hoàn nên đi mà học vụ đó thì lưu gì mà mình dễ còn à hoàn nên đi mà học vụ đó tu nhà tu tu bộ tu lưu trên này nè nhà bộ trở về tu ở đâu đi đó à cụ mình nó chỉ đi qua à mình nó chỉ đi qua à cụ nó cũng là chỉ làm biển à, đi khơi à chỉ làm biển à, bên này mà đẹp cũng chỉ làm biển à, cũng giờ ông đẹp quá đấy, mình nó áo mặc đi là đi làm à, mình nó áo mặc đi là đi làm mình nó đồ gạo này không xíu, mà xíu, đồ gạo này mà nó không xíu, à?
ိုင်းငံကစောက်တစ်ခုမှကောင်းကျိုးပြောင်းကောင်းကျိုးမပေးတတ်တာနော်သူຢာလူအတွက်တော့ तू ကထိတ်ဆုံးမှကူမှန်လားလားဒီခွေးသွားအခုမင်းတို့ဘယ်လိုခေါ်မလဲဟာကာကွယ်ရေးဦးစီးချုပ်လားနိုင်ငံတော်ဝန်ကြီးစီးချုပ်လားသမရလားမင်းတို့ဘယ်လိုခေါ်မလဲအဲ့ဒီခွေးသားကိုငါတို့ကတော့ခေါ်မှာကိုမီကိုလိုးတဲ့ကောင်ပဲခေါ်မှာအဲ့ဒီကောင်နော်မတော်တော့ခေါ်ကြရှိတာကိုမေကိုလိုးကောင်ပဲခေါ်ကြရှိတာရှင်းရှင်းလေးပဲမင်းတို့ပြောတာအော်လေနိုင်ငံတော်နိုင်ငံမှာရွေးကောက်ပွဲမလုပ်ဘဲနဲ့သမရတက်ဖြစ်တာကဘာမပတ်ချာကြည့်လီလီလာလိုက်မပြောနဲ့နော်လီလီလာလိုက်မပြောနဲ့ဦးမြင့်စိနေမကောင်းဘူးဦးမြင့်စိအောက်မှာရှိနေတဲ့အဖွဲ့ဝင်တွေအားလုံးသူ့အစားဝင်ထိုးလို့ရတယ်ဒီမေတို့ကဘာကြောင့်အဲ့ဒီအစာဝင်ထိုးရတာမင်းတို့အဲ့လိုပြောရင်ငါတို့ကမနာလိုဝန်တို့ဘာမှမနာလိုဝန်တို့ဆရာအကြောင်းမရှိဘူးနော်ဒါပေမဲ့နီးလမ်းမကြတာကိုပြောတာအခုမှဟိုဥပဒေလေးဆွဲထုတ်ပြီးတော့ဥပဒေအတိုင်းမင်းတို့လောက်တာမှန်သမျှအကုန်လုံးဥပဒေနဲ့အညီနော်စောက်တလွဲလေးပဲလောက်နော်အဲ့တော့ဒီခွေးကတော့ပလင်မော်တက်သွားပြီပြာလူးမဲ့အဖွဲကတော့အောက်မှာဟာကြိတ်ပြော်နေကြတာဟောလားအေးကြိတ်ပြော်ပါငါတို့ကတော့ဘာမှဟိုမနာလိုဝန်တိုးစရာအကြောင်းမရှိဘူးစက်မှန်မရှိတာဘာကြောင့်လဲဆိုတော့ဒီကောင်ကိုမချက်ချောင်းစိုက်နေဆိုပြီးတော့အားလုံးကတန်လေးပြန်ချလာကြတာနော်အားလုံးကတန်လေးပြန်ချလာကြဒီကောင်ကြိုက်တဲ့နေရာရောက်နောက်ဆုံးသူ့ကိုယ်သူဘယင်လို့ကြော်ညာပလိုက်စေအောင်ကွာသူ့ကိုယ်သူဘယ်လိုပြောရလဲသမရမကလို့ဝိုးချစ်ကဘယင်ပုံစံမျိုးကြော်ညာလိုက်ဆက်ပြီးဆက်ရတပြားမအောင်မရှိတာဘာကြောင့်လဲဆိုတော့ဆောက်ချက်တပြားသားမွေးကလေးဆောက်ချက်မပါလာတဲ့ကောင်ကြီးဒီကောင်ကြီးကနော်အာနာရှင်တစုကမွေးကလေးကဒီချက်ကြောနဲ့ချက်ကြောနဲ့မှားပြလာခဲ့တာမားလိုက်တာအဖြက်လိုက်တာချက်ကြောမဟုတ်ပဲလေရှက်အချက်ကြောဖြက်လာခဲ့တော့စောက်ချက်မရှိဘူးရှင်းလားရှင်းပြီလားဘယ်ရောက်ကုန်လဲပေါ်မဆိုင်ပီရဲ့ဘာနာငွေတွေကိုစားသားကြနော်ထုတ်နေတော့လကောင်းပါပဲအခုမင်းတို့ပလင်ပေါ်ဆက်သွားတဲ့ခွေးတောင်းသားလေးထုတ်နေတော့လကောင်းပဲနော်ပြည်သူဘာနာငွေတွေကောင်းကောင်းစားနိုင်ငံတော်မှာအကြီးဆုံးဆိုတဲ့လုတ်ပိုင်ခွင့်တွေကိုသားသမီးတွေကိုပေးဟမ်တကယ်တော်တယ်နော်လုတ်စားတာမင်းတို့ကြတော့ပါစားပြီးတော့တော့လေးပြီးနေရတာဟမ်မင်းတို့ကြတဲ့လာစားမင်းတို့စားနေတဲ့အစားအစာတွေနော်သူ့အိမ်ကကျွေးတဲ့ခွေးစားတော့စောက်စင်မရှိအစ်စ်နဲ့မင်းတို့ကအသက်ပေးပြီးတော့ကာကွယ်ရယ်ဆိုတော့မင်းတို့အသိဉာဏ်ကအဲ့ဒီခွေးလောက်တော့စောက်စင်မရှိတဲ့ကောင်သူ့အိမ်မှာမွေးတဲ့ခွေးလောက်တော့စောက်စင်မရှိတဲ့ကောင်ကြီးမင်းတို့ကသဘောပေါက်လာတော့မသိဘူးပြောနေတာနိုင်ငံတော်ချစ်ပါတယ်ညောက်နိုင်ငံတော်ကာကွယ်နေပါတယ်နိုင်ငံတော်ချစ်ပါတယ်ညောက်ပေးနေတယ်အဲ့ဒီစောက်ဖို့ဘေးတို့ဟုတ်လားအဲ့ဒီမီဒီယာကောင်တွေတို့ဒီကောင်တွေကခွေးချမ်းကြီးထွက်ပြီးတော့ဟိုဖတ်အောင်ရဲတာမဟုတ်ဘူးဒီခွေးချမ်းတဲ့ကနေပဲသူတို့ဒီကောင်တွေကအောင်ရဲတာနော်နိုင်ငံတော်ကောက်ွယ်အောင်နိုင်ငံတော်အသက်ပေးရအောင်မင်းကဘယ်သူနဲ့ဆက်ဖြစ်နေလို့ကံကမသိလို့မေးချင်မင်းကဘယ်သူနဲ့ဆက်ဖြစ်နေမင်းတို့ပြောတော့လေတိုင်းရင်းသားညီကိုမောင်နှမတွေနော်မင်းတို့ဗစပ်ကပြောလိုက်လို့ရှိရင်135မျိုးကနေမချဘူးဟမ်135မျိုးကနေမင်းတို့ဗစပ်မင်းတို့ဗစပ်ကမချဘူးညောက်ပေးလိုက်တာလဲအချင်းချင်းနေယူပဲဟမ်အားလုံးကညောက်ပေးတာမဟုတ်ဘူးအာနာရှင်ကိုမကြိုက်ဘူးအာနာရှင်စနစ်ကိုတိုက်ကြပါရှင်းရှင်းလေးပြောလာမ
เมนูอ่ะอาณาเชียร์อ่ะต้องท่าขันนี่พี่นี่หรอใช้ใจยินสั่งด้วยสมบูรณ์เลยก็จะมาใช้ใจยินส่งยินสั่งด้วยจงเนี่ยก็จะยินเมนูน้าเลยมุดอยู่หรอปูบางสองเยอะอ่ะดีกว่าอะไรเอาไปดูจริงอ่ะกูอยากต้องอยากจะอยากต้องอยากจะเนาะบูจีสิ่งอันนี้ก็ร้องโหดแต่ตาสิ่งที่ก็มีละมีละมั่งเนาะ vì nhau phụ bảo là cái lúc là ai trả như là như cô đi nè ờ trả như khai như lưu xuyên ra bây giờ còn là tùy đó mà à cú lộ vì nhau phụ bảo này để khả trả đó tôi đó mà anh nạc gà đi xì tôi đó anh nạc gà tôi đó dưới chế bánh nguyên xì à cú tôi đó dưới chế này là cái dưới chế mù mạng gà mù dì yu cho nó rô กูตัวนั้นตัดเองเนี่ยชาติอ่ะตัวนี้ใช่เลยบ้าเลยไม่รู้อาณาเชียงกูเปลี่ยนใจไม่สูบหรอกแต่ตัวนี้ใช่เลยล่ะไอ้ดามันนายงานกูเชิดอ่ะกูนายงานกูเพี้ยสีนี่เลยอาณาเชียงกูเปลี่ยนใจมาอะไรเอาล่ะน้าเลยกูรู้เลยเนาะก็งงน้าเลยกูรู้เลยเนาะอะไรอ่ะ ดีแล้วเราว่าไม่รู้มันจะไม่ยาอีดีมันจะสายอีดีเนาะไม่รู้อะไรไปบีโลกาเกะตีร้อนได้ก่อนตัวบาลูรุยอ่ะอาณาเชียงบาลูรุบาลไม่รู้ปลาเมียชอบปลาพีเลยตอนนี้ดีแล้วไปมาตั้งแต่ก่อนตาบาลเลยดิล่ะเราไม่ยาลาลุชีเนี่ยไม่รู้ปลาขันน้ำไม่มาไม่ยาตัวเดียวเนาะอันนี้ นั่นแหละใจด้วยนั่นแหละใจด้วยเลยสิว่าไอ้สาวผู้หญิงนู้นไอ้บ่มาดีกูได้งัวดีโอ้นี่เราเนาะไอ้สาวนั่นใจด้วยตัวมันนั่นใจอยู่ละตัวมันนั่นเนี่ยใจอยู่ละงานนู้นมันเล่ามูไม่รู้บ่มาดีกันเล่านี่ละบ่มาดีกูได้เล่านี่ละภาษาเสียงมันทำไม่ใช่กันยารู้ว่าจีนนี่อยู่ได้บีโร่แต่บีด้วย ดอลลาร์ซื้อซื้อมาเปล่าเช่นกันดึงดันอะไรด้วยอ่ะดีดอลลาร์ซื้อซื้อเนี่ยตัวนี้ล้มมาปัตตาสาวุนี่ด้วยลูกไก่กุ้งนั่นนี่ดิพันธุ์ที่บีบูดูเลยเนาะสาวุนี่ด้วยตอนนี้จะสาวุนี่ด้วยลูกนั่งไก่งานอยู่กุ้งนั่ง พันธุ์ที่ไม่พูดดูเลยเนาะเตจเนี่ยเจ็ดที่กงซีนู้นอยู่เชิงเชียวไปพูดดูเลยอู้เชิงเชียวเชิงเชียวอยู่ในสุริยะเช่าได้จังหวะไม่รู้พันธุ์ในสุริยะนี่พันธุ์อากูบาดูเลยดาดีได้ดีได้ไม่เปลี่ยนได้ละเว้ยนะดอลลาร์ซีนี่ได้ละสุริยะนี่ได้ละเว้ยไม่รู้พันธุ์ในพันธุ์ในไปดูพันธุ์ย่อไม่รู้บาลูกไปไหนเนี่ยนะรู้บาลูกไปไหนเนี่ยอากูที่ไม่ รู้จักว่าเลยปลิมโม่ปลิมโม่รู้จักว่าเลยแต่ไม่รู้จักว่าลูกไปไหนเนี่ยซีรัมไม่รู้แต่ไม่รู้จักว่าลูกไปไหนไม่รู้ที่ไม่รู้ว่าแต่ไม่รู้จักว่าลูกไปไหนเนี่ยอ่ะปีดูปีดูปอกกูดูสบุเนี่ยสบจีนยงมาเป็นเสบยงเนาะปีดูในเสบไปสิฮะ เจ้าหน้าก็รู้ละนะนี่โน้บ่มาดีเราลาเฮาเนี่ยสิว่ามาเนี่ยเนาะบ่มาบ่สู้ดีอยู่ใกล้กองนี่เราลาเฮาเนี่ยสิว่ามาเนี่ยมิโน่มิโน่ว่าไอ้มิโน่อาจจะตัวดีเลยมิโน่เป็นมาชินี่เรื่องลู่จู่จะตัวดีเนาะไอ้สิคุยเว้นเนี่ยมันนี่เนี่ยมีตาสู้ดีอะตัวว่าลู่คุยยังโอ้โหสู้ อ่ะเป็นอ่ะลูกเจ้าเป็นอ่ะปีลูกเจ้าปูสองช่องนี่อะไรเอาตีหัวด้วยเนาะอ่ะเป็นอ่ะปีลูกเจ้าที่สิคุยอะไรไว้มาสิ่งนี้เนี่ยอ่ะตัวนี้ก็ลูกนี่ก็ลูกคนนี้ปูสองช่องเนี่ยเนาะอ่ะเจ้า
出軍營裡收中了對啦這些出兵嘛收營你安娜心啊那出兵嘛收營那些民眾嘛嚕嚕嚕嚕通常都辦一塊不行那民眾嘛好嘛哈子哭媽媽的民眾帥死嘛那你安娜心啊帥死嘛民眾那民眾我沒忘記他追他的阿天嘛沒忘記他追他的利用這邊你都中了三年那阿達我你都阿姆路阿姆亞邊的ဒီမာတို့ဘက်ကိုလာပြီးတော့တိုက်ခိုက်ပြီးတော့ဟုတ်လားဒီစစ်ခွေအဒီအာနာရှင်စစ်ခွေအားရအောင်ဆိုပြီးတော့မင်းတို့ကအုံလောက်မှာကောင်းနေကောင်းကြသေးရဲ့လားကွာဒီသာစဉ်းစားကြည့်တချို့ဘိုးကတော်တွေပါအမေတိတော့ဟိုမှာစောက်ကမီရောလာထားပြနေဟုတ်ပြီသူတို့ကတော့ဟုတ်ပြီပေါ့သူတို့ကတော့ဟုတ်လားသူတို့မှာအခွင့်အရေးတွေရှိတယ်အရင်ကစုဆောင်လာခဲ့တဲ့ခွင့်ရေးတွေရှိတယ်အောက်ခြေစစ်သားတွေကဘာမှစုဆောင်မရှိဘူးเนาะတလလစာကိုအလင်းမြောင်တော်တော်စားယူရတဲ့အနေအထားမှာရှိတယ်တိတိတိတော့အဘကသမထားဖြစ်တို့စစ်ခွေးတွေကခွေးဖြစ်จังจ้าจนပြောနေတယ်ဆိုတာကခင်ဗျားတို့လည်းအမြင်မှန်ကြရအောင်เนาะအမြင်မှန်ရအောင်အမြင်မှန်ရသိပြီလို့လည်းထင်တယ်เนาะဒီအချိန်မှာအမြင်မှန်ရသိပြီလို့လည်းထင်တယ်အခုဘောမကြီးကိုယ်တိုင်ကပောက်ကွဲနေတာကျို့တွင်းတတ်တဲ့ဘောမကြီးကတော့ပောက်ကွဲနေရေเนาะခုနပြောသလိုပေါ့တိုင်းပြည်ကိုရာဒူးတွေကတစ်စက်မြေတစ်စက်ယူသွားတာတိုင်းပြည်ကရှိတဲ့ပြည်သူလူထုတွေကိုဘယ်လိုစားဖို့နေပြည်လေအောင်လုပ်ပေးရမလဲဆိုတာမစင်စားတတ်တာเนาะမစင်စားတတ်တာအဲကြမို့အောက်ခြေလူတန်းစားတွေဘာဖြစ်ဖြစ်အရေးကြီးတာငါပလင်ပေါ်ရောက်ဖို့ပဲโอเคဟာအောက်ခြေလူတန်းစားတွေဘာဖြစ်ဖြစ်အရေးကြီးတာငါပလင်ပေါ်ရောက်ဖို့ပဲအဲ့လိုလူတန်းသားလူတလိဆန်နေဒီအာနာယူတွေကဒါလူတလိဆန်နေအပ်သေးချာလဲမှတ်ထားကြအောင်နော်အခုတည်းဟိုမေးတဲ့မေးခွန်းလေးကိုဖြေတဲ့ကောင်လေးအခုမရှိဘူးတော့တိုင်းပြည်နဲ့တန်းပြီကိုဆက်ပေးပြီးတော့ကာကွယ်ကြတာပေါ့နော်ဆက်ပေးပြီးကာကွယ်ကြတာတန်းပြီကိုအဆက်ပေးတာဘယ်သူ့အသွားပေးလဲဘယ်တိုင်းပြီနဲ့စစ်ဖြစ်လို့အခြားတိုင်းပြီနဲ့စစ်ဖြစ်လာလို့ရှိရင်မင်းတို့မပူနဲ့စိတ်ချအော်တိုမက်တစ်အဲ့လိုတော့မပြောသင့်ဘူးနော်မေးစစ်လုံးမေးစစ်လုံးအဲ့လိုတော့မပြောသင့်ဘူးနော်အဲ့လိုတော့မပြောသေးဘူးနော်ပေါ်လာငါကြီးတကောင်တက်လာကြရင်နန်းချယ်ကြီးတို့လည်းတက်လာကြရင်အခုတည်းကအညီမှမရကြသေးဘူးအဟောပါလေမင်းတို့မင်းတို့ဘဝကြီးကတကယ်သနာဖို့ကောင်းတာသနာဖို့ကောင်းလို့ပြောတာပါငါတို့လာထဲမတွင်းနဲ့เนาะငါတို့လာထဲမတွင်းနဲ့ငါတို့ကမြမပြည်တွေကရှိတဲ့ပြည်သူတွေကိုเนาะငါတို့လိုပဲငါတို့လိုပဲဘယ်လိုပြောမလဲဆိုတော့ဟိုဒီတို့ရှင်းပြပွင့်မိတွေပွင့်ကုန်မယ်မလောက်ပါနဲ့เนาะမိတွေပွင့်ကုန်မယ်ငါတို့လိုပဲကွာเนาะဟိုဆက်ဆက်ဆသာနေစောင်းနေအစင်လေးပြီးအောင်ဘုံเนาะမိသားစုစားဝတ်နေရေးအတွက်အဆင်ပြေအောင်เนาะလုပ်ငန်းကင်ငန်းဖန်တီးပေးနိုင်လို့ရှိရင်ဒါမျိုးကပြန်လဲလာလို့ရသည်ရဲ့အခုကအဲ့လိုမဟုတ်ပဲねငါဟိုဘယ်လိုပြောနွားတွေလို့ပေါ့တပို့တယ်နွားတွေ
young ni lah, tapi orang nuar ni, elu pilih ni dia, no? Kau jinza sih ni biar ni lah, no? Ni lo saya jin lo ni mahu, kau jinza sih ni biar ni lah. Hello, Tini, let's see more. Hello, Tini, let's see more. No, we did all the Yima. I don't think that I'm a bar, who will change the Jaluna. The Lapuja, I see. Me putting Ama Jilin and a Pyramid Lapu. Ama, the road put a chinin pojalushi in the la. Ama Messi Lune, Ama Nanche, Donne, Pokana, Pobi, me putting Aloji, Ama. Ini orang ini nenek lama tapi, mikul, mukuah. Aku sini ni jalan, aku cakap ni mana yang tuan ada dua orang, tuan ada dua, tuan ada kubau lagi, apa tak? Eh, nampak kubau mana? Tadi di file lo jawab lagi, mayu masolo, nama piye kongsino, mayu masolo, no, mayu masolo jangan. Let's do it, Kupio, Piam, no? The blame girl, eh? And you belong to the blame. I don't win, the blame's in below. I think the tongue. Me and Bruno. I don't see below, no? Who believes it should be there? I don't win the blessing below. ชอบตรงที่พี่ไปมานี่ชอบตรงสูเลยไปมาดูอ่ะก็มาพี่ไม่ได้ต้องว่าอะไรกันจ้าวชอบตรงสูเลยตัวพี่มาใช่ไหมมันนี่ก็ฟังดีอยู่ใช่ไหมดูแล้ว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 ด
ငါးတောင်းခွဲသူနှစ်ပလင်းထက်သွားတယ်တသိန်းနဲ့တသောင်းနော်တသိန်းနဲ့တသောင်းပတ်စံရှင်းသွားတာနော်ဆိုင်ကယ်လေးစီပြေတာဟုတ်တက်ကြည့်နော်နော်နှစ်ပလင်းကိုသူထက်တာတသိန်းနဲ့တသောင်းပေးရသူကအရေးကြီးတဲ့ကိစ္စရှိလို့သူသွားမဲ့လန်ခီးကလည်းစီက၈ပလင်းလောက်ကုန်ပြီကဲတွက်ကြည့်ခီးတစ်ခုသွားဘူးကကိုယ်ညောတာမဟုတ်နော်ပါဇက်တရားမီပြောနေတာမဟုတ်နော်လက်ရှိအဖြစ်ပြက်တကယ်အဖြစ်ပြက်ကိုပြရ6ပေါင်းဆိုလေ तू ကသွားရမှာပဲ तू ပြောတယ်အဲ့ဒီကိစ္စတွေဖြစ်ရှင်းနိုင်တာအဲ့အခုပလင်မော်တက်သားတဲ့ခွေးသားခွေးတပုပါရှင်းနိုင်တာအဲ့ဒီကိစ္စတွေဟမ်တစ်ချက်တော့ပြောကြည့်စမ်းရှင်းနိုင်တာအဲ့ဒီကိစ္စရွှေစည်းသိန်း90ကိုသိန်းသိန်း60တုံးကတော့တစ်ခါဖမ်းလိုက်ကြတာဘုံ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 နဲ့ဖမ်းပြလိုက်တယ်။28ဦးလား28ဦးလားဘယ်လောက်လဲမသိဖမ်းလိုက်ရွှေကောင်းတဲ့တွေဟုတ်လား။ဒါဖမ်းမခံတဲ့လူဆိုအိမ်မှာချိတ်ပိတ်ပြစ်မယ်။ရှိသမျှပိုင်ဆိုင်မှုတွေအကုန်သိမ်းမယ်။မင်းတို့အဲ့ဒါပါဆောက်ကြည့်ခဲ့လား။ဟာပါဆောက်ကြည့်ခဲ့လား။ဟာအခုလည်းဖြစ်တာပဲ။အခုလည်းဖြစ်တာပဲ။ဒေါ်လာရည်စည်းဖြစ်တယ်ဒေါ်လာဟိုမောင်ကိုလုံးနေတဲ့လူတွေလိုက်ဖမ်းတယ်အခုတော့ဘာဖြစ်တယ်ပြန်တက်တာပဲ
ဟုတ်တယ်လားဟိမောင်တို့ကြီးပေါ့ဟာတေဟောတယ်လားဟိမောင်တို့ကြီးပြောတယ်ဟိပြောတယ်ဟိဟာအရင်ပြောဖို့ကောင်းနော်ဒီလိုမျိုးဒီလိုမျိုးအာနာယူတဲ့ကောင်ကြီးနဲ့နေရပြောသလားဟာလားပြောရဲ့လားပြောသားဟိမောင်တို့ကြီးပေါ့နော်ဟုတ်တော့ဟုတ်နေပြီနော်ခါတို့တိုင်းကတော့တကယ်ကိုဟုတ်နေပြီဘယ်ဆံဟောဒီဘယ်ဆံဗျာဒီမှာအဘီကြည့် เนาะดาเลตรี่เลตรี่นี่เป็ดนี่ล่ะเนาะเลตรี่นี่เป็ดเนี่ยเนาะอโพปูจกกูบลาวที่ตัวเราอ่ะโหบลูบ่แม่โพปูจกเนี่ยป่นอยู่ผ่อเพ็ดขึ้นกูโจ้ซ้านี่จ้ะโจ้ซ้านี่จ้ะบลาวเราไม่ย้ายนี่สัวเนาะดีอานาชินเนี่ยดีมิ้นออนไลน์จะปูเนี่ยตะไส ဒီအာနာရှင်ကမင်းတို့ဘာကြောင့်ထောက်ခံနေရတာလဲဘာကြောင့်လက်ခံပေးနေရတာလဲဆိုတာမစင်းလောင်းလို့မရဘူးဟမ်တိုင်းပြည်အတွက်အဆက်ပေးပြီးတော့ဒါမှတိုင်းပြည်အတွက်လို့ခေါ်တာနော်တိုင်းပြည်အတွက်အဆက်ပေးပြီးတော့နော်လွတ်လပ်ရေးမရရအောင်အသက်ဆုံးပြီးတော့တိုက်ခဲ့တဲ့အဖိုးဘုံကျုပ်ပုံရိပ်ကိုဖျက်ချင်တော့ ဒီပတ်စံတွေကိုဒီဘုံကျုပ်ရုပ်ပုံပါတဲ့ပတ်စံတွေကိုပေးလာအောင်လက်မခံဘူးဆိုတော့မင်းတို့လောက်ရုပ်မှလေဒီကဘာမှာရှာလို့တွေ့မယ်မထင်ဘူးဟာအဖိုးဘုံကျုပ်ပတ်စံကနိုင်ငံတော်ကထုတ်လာတာမဟုတ်ဘူးလား နိုင်ငံတော်ကထောက်တာတဲ့ပတ်စံမဟုတ်လားဟုတ်ကဲ့မင်္ဂလာပါဗျအဖိုးဘုံကျုပ်ရုပ်ပုံပါတဲ့ပတ်စံကနိုင်ငံတော်ကထောက်ခဲ့တဲ့ပတ်စံนี่မဟုတ်လားဟမ်မန္တလေးမြို့ဝင်ခိုက်ကခိုက်ကြီးပေးတာပတ်စံမယူဘူးတဲ့အဖိုးဘုံကျုပ်ရုပ်ပုံပါလို့တဲ့မယူဘူးတဲ့ဒါနိုင်ငံတော်ကထောက်လာတာမဟုတ်လားနောက်ပြီးတော့ဘန်ကလည်းဘန်သတ်သွင်းတော့လည်းဘန်ကလက်မခံပြန်ဘူးတဲ့ ဘလောက်ကျုံမှာပတ်စက်ကောက်ကြည့်နေလဲဆိုတာမင်းတို့အဲ့လိုပုံစံဒါတွေဟာဟိုဖြောက်ဖြက်လို့မရတော့ဘူးเนาะဖြောက်ဖြက်လို့ဖြောက်ဖြက်ကြည့်လို့မရတော့ဘူးเนาะကိုရီးယားရဲ့အဓိကလိုအပ်တဲ့ဟာတွေဆိုအကုန်သိမ်းထားတာအခုအချိန်ဒီပေါ်မှာခြားပြသိနေတော့ခြားပြပြီးတော့ เนาะน้องตะไฉ่สมัยวินสมัยวินฉะปะยะแมอัจฉะเล็ดนี่แท้มาป่าเลยอะไรเนี่ยใช่มั้ยล่ะอะไรเนี่ยเมียเมนูบ่มาบ่ส่งบ่เย็ดนี่แหละกองนี่อ่ะบาตั่วทอกขันน่ะเลยดิอาจารย์เพชรอานาชินสัจจะอยู่บาจอกทอกขันไปเนี่ยล่ะ มิ้นุผีโลจั่นผีผีไปจิบล่ะญาติปีปอมามิ้นุปิดูรีปอมาเจซุสโซเรสกาเปียวมะนี่เลยเนาะตัวเนี้ยเปียวนี่จะสกาโหลมูโหลชู่ซีอ่ะเราไม่ใช่